ရင်နှီးတဲ့လူတွေကြီးတွေပြောပဲကျွတ်ကျွတ်လို့ရဥမေးမြင်ဗျာကျွတ်လို့ကြောက်မှနေနေတယ်ဟိုလေသူမိမကြီးကိုတခါလေးရိုက်ပလိုက်တာတည်းဗျာတခါလေးဒီမှာအဲအဲ့လိုဆိုတော့လည်းပဲပြီးတော့လည်းပဲရိုက်ပလိုက်တာတော့ကျွတ်တော့လည်းမမြင်ရတာဆိုတော့သူလည်းခက်ကွယ်ကွယ်လေးနော်မရိုက်ပါဘူးဗျာညာပဲလို့လေးနေပါတယ်လူပြောတာပေါ့နော်အမလီဟောက်လိုက်တာတော့မပြောနဲ့တော့ဗျာတခါလေးကိုဘာပြောရလို့ညာပြောရလို့နဲ့တခါလေးအဲ့လိုဖြစ်တာဗျာဘယ်ဒါတည်းကတော့တော်တော်ကိုမတော်တဲ့ဟာတွေပဲဗျာနော်တော်တော်ကိုမတော်တဲ့ဟာတွေပဲအဲ့တော့ကျွတ်တို့ရဲ့တပည့်လို့မပြောပါနဲ့တော့လို့ကိုပြောရမှာပဲဗျာအဲ့ဒီသူကတော့ဘာဖြစ်လို့တပည့်လို့မပြောပါနဲ့တော့တပည့်ကရိုက်ပဲလို့လည်းမဟုတ်ဘူးပုတ်ပဲလို့လည်းမဟုတ်ဘူးဆဲပဲလို့လည်းမဟုတ်ဘူးသိုးပဲလို့လည်းမဟုတ်ဘူးမျက်နှာပြက်မဲ့လို့လည်းမဟုတ်ဘူးဗျာဒါအရိယာတပည့်ဆိုရင်ပေါ့နော်အဲ့ဒီလိုဖြစ်တဲ့အတွက်ကဲဒီလိုကြီးများဖြစ်တဲ့ဆိုရင်ကျွတ်တို့တပည့်ဆိုတာဟုတ်ကုန်မဟုတ်လို့ပဲအယောင်ဆောင်နေတာများဖြစ်လို့ပဲလို့မပြောရပါဘူးလားဗျာပြောရမှာပေါ့ဥမာတကုတ်ပဲ तू ကကိုယ်လာတတ်သွားမယ်လို့ဆိုတော့ဓာကြီးနဲ့ကြိုက်ပြီးလာပြီကဲတတ်ပါဗျာပဲဟုတ်ပါနော်ကိုယ့်ရန် तू ကတတ်မယ်ဆိုလဲတတ်ပါဗျာအေးငါမသေးခင်တော့မင်းကြားလို့ရအောင်ငါအကြောင်းအရာတော့ဖြေရှင်းပြောပါမယ်အဲ तू ပြောတတ်တာလေးဆိုပြောပါပေါ့ရာနော်တကယ်တော့အဲ့လိုမဟုတ်လို့တတ်သွားရင်လည်းဘာဖြစ်တော့မလဲသေးတယ်ဆိုတာလည်းပဲတနေ့လည်းသေးမှာပဲဥစ္စာတနေ့လည်းသေးမှာပဲဖြစ်တယ်အတွက်သေးမှာဖြစ်ရောက်ကြမကောင်းပါဘူးလို့လူပြောကြဆိုနော်ပြားပြီးတော့လဲသေးပါပဲတစုံတစ်ခုထိခိုက်ပြီးတော့လဲသေးရင်သေးပါပဲနာပြီးတော့လဲသေးရင်သေးပါပဲဟုတ်နော်သူများတွေကတတ်ပြီးတော့လဲသေးရင်သေးပါပဲအဲ့လိုတတ်အတတ်ခံရလို့သေးတာနဲ့ပြားနာပြီးသေးတာလည်းမထူးပါဘူးသေးတာသေးတာလျှက်စစ်ပြတ်သွားတာပဲဗျာကျွတ်တို့ကိုယ်ကလျှက်စစ်မရှိတော့တာပဲဟုတ်နော်အဲ့လျှက်စစ်ပြတ်သွားတာကိုအသက်ထွက်သွားတယ်လို့ပြောတာပေါ့နော်အသက်ကဘယ်ထွက်သွားမှလဲဘယ်သူမှသိတာမဟုတ်ပါဘူးဗျာနော်ဘယ်ထွက်သွားမှလဲဘယ်သူမှမသိပဲနဲ့အသက်ကလည်းမထွက်ဘူးလို့ပြောတဲ့လူကိုဖြူထွက်သွားတယ်ပြောကြတာမဟုတ်လားလူရတော့ဘာဘာကိုမသိဘူးလို့တောင်ပြောရပါဗျာเนาะအဲ့တော့အဲ့လိုအဖြစ်မျိုးကိုကျွတ်အရိယာအဲခွင်ထဲကိုရောက်နေကြတဲ့သူတွေကဘယ်နီးနဲ့ဖြစ်ဖြစ်လူမျိုးအောင်ညှိုးထားကြပါလို့လူပြောရမှာပေါ့တေးဘာဖြစ်တယ်လဲဗျာเนาะအဲကျုပ်ကတခါတခါပြောတယ်ဟောတေးတော့ဘာဖြစ်လဲဟာနဲ့ပြောရင်ကိုပဲဘယ်လိုပြောသဖုန်ကြီးလဲတဲ့ငါအိုဘီပဲတေးနေတာပေါ့နေပြပဲဖုန်ကြီးကအိုဘီနေတယ်ပြောနေတာတေးချင်းနေရတယ်သူတော့ဒီလိုပြောတယ်အဲတေးချင်းနေလို့ဟုတ်ပါမလဲတေးမှာပဲလို့တေးတာလဲလို့ဘလို့တေးပါဘာထူးလဲငငယ်တော့တေးလဲမထူးတေးတာပဲလက်လက်ရွယ်မှတေးလဲမထူးတေးတာပဲကြီးမှတေးလဲအတူတူပါပဲဗျအသက်ကြီးမှတေးဖို့ရံလဲမဟုတ်ပါဘူးအဲရွယ်မှရွယ်တော်တော်ရောက်ပြီးမှတေးဖို့ရံလဲမဟုတ်ပါဘူးငငယ်ကလေးကတေးဖို့ရံလဲမဟုတ်ပါဘူးတကယ်ကြတော့သူတေးတဲ့အချိန်တေးဖို့အခွင့်ကြတဲ့အချိန်တေးပေါ့တေးတဲ့တာမဟုတ်သေးတဲ့အချိန်မတေးတဲ့ပေါ့ဒါပဲရှိပါတယ်ဗျတစ်ချက်မှတေးမှာလဲမကြောက်ကြပါနဲ့ဗျကြောက်နေလို့လဲကြောက်တာရှိမှာပဲအဲတေးမှာဆိုရင်ကတော့လဲတေးမှာပဲအဲမကြောက်လို့လဲပဲအဲမကြောက်လို့ရှင်ကတော့ဒါမတည်ဘူးလို့လည်းပြောလို့မရဘူးမကြောက်လည်းတည်ရင်တည်မှာပဲအကြောင်းအလျော်သွားပဲပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကိုယ့်ရဲ့အနေထားကိုကိုကနေပြီးတော့တည်တာငါကြောက်ဘူးမလို့မဟုတ်ပါဘူးဟာလို့ဆိုပြောလေးမြင်ပြီးတကလားတကယ်ကိုကိုယ့်ရန်သူကြီးကတနတ်ကြီးနဲ့ခါရဲကိုကိုမျက်နှာကိုနှစ်ဖူးကိုချိန်ပြီးတော့လာတော့ပါလေကဲပြစ်ပါဗျာမင်းတကယ်လို့ပြစ်ရဲအဲတကယ်တော့မင်းအကြောက်တည်ချင်နေရင်တော့ငါပြောဆိုရင်လည်းမတည်ခင်မှာငါပြောပါမယ်ပေါ့အဲမင်းမေးချင်မင်းတည်ချင်တဲ့ဟာမင်းတည်ရမယ့်ဟာကိုငါမတိသေးဘူးလို့ထင်ထားတာဆိုတဲ့အခါကျတော့ငါ့ကိုမင်းတတ်မှာမတိသေးလို့တတ်တာလို့ငါထင်တာဆိုတော့တကယ်လို့ပြောမင်းနားထောင်နေရင်တော့ငါရှင်းပြပါပါမင်းနားမထောင်ရင်ဘူးဆိုရင်တော့ခလုတ်သားဖြုတ်လိုက်ပါလေသွားပြီးတာပဲကော့ဒီလိုပြောလိုက်ရမှာပါဗျာဘာမှကြောက်ကြမဟုတ်ဘူးဘာမှကိုမကြောက်ကြနဲ့ဘယ်လိုပြောကြလဲနော်လူဆိုတာဟာအဖြစ်အမျိုးမျိုးတွေကတော့ဖြစ်မှာပါဗျာဟိုဓာရီရောနာဓာရီရောဒေဓာရီရောပေါ့ဗျာအဲအဲ့လိုအဖြစ်အမျိုးမျိုးတွေဖြစ်မှာဆိုတော့ဘာမှကြောက်နေနဲ့အဲ့ဒါတွေကဘာမှလည်းခုခံပြီးလည်းမလေးနဲ့ဘာမှလည်းတစ်ဖက်သူတိုက်ခိုက်ပြီးမနေနဲ့ကျော်ကဒီလိုပြောချင်တာပေါ့ဗျာနော်အဲ့ဒါတွေကိုလူကတိကိုမသိဘူးယာတိုက်ကိုတိုက်ခိုက်မှာပဲကိုရသူလာလုပ်ရင်ကတော့တဲ့အဲအဲ့ဒါလိုဗျာအဲကျုပ်တို့ရဲ့ဒီဦးမင်းမြင့်ဆိုတာသူ့မိမကတပည့်ချက်ဘလို့လုပ်နေဆိုတော့တကယ်တော့သူ့မိမဒူးနာနေတာဆိုတဲ့ခါကျအဲမင်းဒူးနာနေတာဒီမှာလည်းချက်ပဲလူလေးတွေရှိနေတော့မင်းနားလိုက်မင်းမတ်နဲ့နေနေတဲ့ခါကျတော့ပို့ပြီးတော့ဒူးနာလိမ့်မယ်နဲ့ပြောတာပေါ့နော်เออပြောပြနေသားမလဲငါလောက်တာပဲလို့ဟိုမိမလည်းပြန်ပြောလိုက်တယ်ကသူမိမဘာလဲကွာဆိုပြီးတော့ကျုပ်ရဲ့အမေကျုပ်နဲ့ခွေးကြီးနဲ့လိုချလိုက်တယ်လို့ကြားတာပဲဗျာတခါလဲဆိုးတယ်ဗျာနော်အတော့ကိုမိုက်ကန်းတယ်လို့ပြောကြလို့နော်မိုက်ကန်းတယ်ဆိုတာသူများဟာတွေခိုးမှသူများဟာတွေကိုလူမှအဲ့လိုမျိုးမှမိုက်ကန်းတာမဟုတ်ပါဘူးဗျာဒီလိုမျိုးလို့မပြောထိုက်တဲ့စကားပြောရင်ဖြစ်ဖြစ်မလုပ်ထိုက်တဲ့အလုပ်လုပ်ရင်ဖြစ်ဖြစ်မหนีထိုက်တဲ့အနေမျက်နှာအနေထားချိုးထိုက်ရင်ဖြစ်ဖြစ်ဒါဆိုးတာပဲလူလို့ပဲဒါအဲ့လိုဖြစ်ပါတယ်ဗျာအဲ့တော့ဖွားစိုးကြီးလည်းပြောပါမယ်နော်အဲ့ဒါလည်းလူတို့ပဲလို့ပြောပါပါဗျာနော်ပြပါဗျာအဲ့တော့ဖွားစိုးကြီးနဲ့ဥပိမြင့်သာလားလို့ပြောဒါလေးကလည်းဒီကနေ့မနေ့ကမှတည်တာဆိုပြောတာပါဗျာနော်ပြပြလူလည်းပြည့်တယ်အောင်ရှိကြပါပဲလို့ထင်ပါတယ်ဗျာနော်ပါပါဗျာဩကျွတ်တို့ဒီတော့မှာဟိုတဲမှာဟိုတို့ရဲ့သူ့နံပါတ်တော့မေ့နေရတယ်
ဥကျော်ညွန်ကြီးဆိုရင်သူဝိဘာကိုခါတဲ့ကိုဓာတ်နဲ့လားမသိဘူးပြစ်လိုက်တာလို့ပြောတယ်ခင်ခွဲရဲနဲ့သူလာပြတခါတဲ့ကဲမိမကနေပြီးတော့အကုန်လုံးတော်ပြီဆိုပြီးတော့တခါတဲ့သူ့ရဲ့အဝတ်အစားတွေအကုန်ထုတ်ထက်ပြီးတော့တခါတဲ့အိပ်ပြမလို့လုံးတော့တာဆိုပဲအိပ်ပြမလို့လုံးတဲ့ခါကျ तू ကတော့မန္တလေးကိစ္စနဲ့သွားပြန်လာရင်တော့ဒါမတွေ့ရတော့ဘူးနေမှာပေါ့လေဘေးကအိမ်ကြီးပြောကြတာလည်းဟုတ်သေးပါဘူးဟာပဲအဲ့လိုမလုံးနဲ့ဘာညာပေါ့ဗျာပဲဒီလိုဒီလိုရဖြစ်တာเนี่ยဒီလိုပြန်သွားရင်မဲခဏခဏကွဲနေမှာပေါ့ဘာညာနဲ့ပေါ့လေနောက်တော့အမျိုးသမီးလေးစဉ်းစားထပ်ပုံရပါတယ်ဒါနဲ့အေးဟုတ်ပါလားငါမသွားတော့ပါဘူးဆိုပြီးတော့သူကနေလိုက်ဆိုရတာပဲဦးကျော်ညွန့်ဗန်လေးကပြန်လာတော့ထမင်းကလေးတောင်ဂျိုင်လေးနဲ့ထည့်လာတယ်အေးရောငါမိမကလည်းငါ့လည်းချက်ပြေးမှာမဟုတ်ဘူးဟာဆိုတော့ခိုင်ခိုင်မိမမေးတယ်ကျင်းကဘယ်နဲ့တင်ထမင်းကြီးကဘာလို့ပါလာတော့လဲ။အော်မင်းကငါအချက်မကြွေးဘူးလား။ငါထက်လာရတဲ့လူများတောင်ပြောတယ်လို့ပြောတယ်ဗျာ။ဆိုလိုတာကတော့လူတွေကတော့လူတိုင်းဖြစ်ပါပဲဗျာ။နော်လူတိုင်းဖြစ်ပါပဲ။ဒီခေတ်ထဲမှာလက်ထောင်သမ်းမှဆိုရင်တော့တယောက်ကလက်ထောင်မှလူရှိပဲမထင်ဘူး။နော်မဖြစ်တဲ့လူလက်ထောင်သမ်းမှဆိုရင်တယောက်ကလက်ထောင်မှလူရှိပဲမထင်ပါဘူးဗျာ။နော်အဲ့လိုဖြစ်တယ်ဗျာ။ဒါဘာဖြစ်တာလဲလို့မေးလို့ရှိရင်ကျွတ်တို့ဖျားရဲ့အာနုဘောဖျားရဲ့သွမ်းကြီးကျွတ်ကြီးကိုမတက်ရောက်တာလို့ဒီလိုပြောရမှာပေါ့နော်။ဗျာသူမန္တန်ဂါထအဖြစ်နဲ့တေးသေးချာချာကိုသုတ်တံတစ်ခုအဖြစ်နဲ့ဟောထားခဲ့တာပဲဗျာနော်။အဲ့ဒီသုတ်တံအဖြစ်နဲ့ဟောထားခဲ့ရဲ့ဒါနဲ့ကျွတ်တို့ကအတုံးမချတာဆိုတာကတော့ကျွတ်တို့ညံ့လို့ပေါ့နော်။ကျွတ်တို့ကဘာလို့ညံ့တာလို့ဆိုရင်တော့ကျွတ်တို့ကိုယ်ကတဲ့ဘုန်းကြီးတွေကမဟောလို့လေ။ကျွတ်တို့ဘုန်းကြီးတွေကိုယ်ကတဲ့ဘုန်းကြီးတွေဘာလို့မဟောတာဆိုတော့သူတို့ကလည်းညံ့လို့ပဲပေါ့နော်။ဘယ်လိုညံ့တာလဲလို့ဆိုရင်တော့အရိယာမဖြစ်ကြတာလို့ဒီလိုပြောကြတယ်ပေါ့နော်။အရိယာမဖြစ်ရင်ဘယ်အရိယာတွေလိုက်နိုင်ရမလဲ။စီကံကလနာဆိုတာလည်းဘာမှသိမသိဘူးဗျာ။သိမသိတော့ဘယ်လိုလုပ်လို့ဆိုရင်တော့ဒီမေတ္တာတုတ်တန်လေးကဟာကလေးကိုပဲဘာပြောလဲဆိုရင်တော့တကောဥဒုစသူဥဒုစဒုသောသတ္တမှုဒုနာတိမာနီဆိုတကောသက်ကနဲ့တက်ကလောဟအဲအဲ့ဒါဆိုလဲမေတ္တာပဲဥဒုဥဒုလောဟဖြောင်းဖြောင်းမှကလေးအပြောတွေအပြုတွေအဲနေဟပေါ့သူဥဒုအာစိတ်ထားကလည်းပဲဖြောင်းဖြောင်းဖြူဖြူကလေးဖြစ်အောင်နေဟတက်ကရဲ့ဥဒုရဲ့သူဥဒုရဲ့နှစ်ခုရှိသွားပြီအနာတိမာနီဆိုသူဝသောသတ္တသူသောသတ္တဆိုပြီးတော့တခါတယ်သူများနေကိုတကယ်ကိုကိုလုံးမဲ့ဟာကိုကိုလုံးမဲ့ဟာလည်းကောင်းတဲ့ထင်တဲ့ဟာတကယ်မကောင်းလည်းပဲသူကောင်းတဲ့ထင်တဲ့ဟာကိုအကြံဉာဏ်ပေးမှာပေါ့အဲတကယ်လို့များကိုကမသိတဲ့ဟာဆိုလို့ရှိရင်လည်းအကြံဉာဏ်လေးရတဲ့အတွက်လည်းပဲကောင်းတာပေါ့အဲ့ဒါကိုလာမပြောသဘောနဲ့ငါလုံနေတာပဲအဲဒီလိုမျိုးလို့ပြန်ပြန်ပြီးတော့မလုံလိုက်ပါနဲ့လို့ဒီလိုပြောကြပါသော်နော်သူကနေအကြံဉာဏ်ပေးတဲ့ဆိုအေးအဲ့ဒီအကြံဉာဏ်ပေးတာကောင်းပါတယ်ငါလည်းစဉ်းစားပြီးတော့အဲ့ဒါတွေကအချက်လက်ကိုလည်းထည့်ပြီးလုံပါပဲဟောဒီလိုမျိုးလေးပြောလိုက်ရမှာပေါ့ဘာမို့မင်းသိထားတဲ့အချက်လက်ထက်ငါကြောနေပါပြီဟာပေါ့ဒါလေးကိုသူ့နားလဲအောင်ပြန်ပြောပေးရမှာပေါ့နော်ဒါဆိုသူ့သောသတ္တပဲပေါ့ဆိုလိုတာကတော့အဲ့ဒီလောက်အချက်လက်ပေါင်း35ချက်ရှိတဲ့ဟာကိုဒီ35ချက်ရှိတဲ့ဟာကိုသူကဘယ်လိုပြောလို့ဆိုတော့ဒါတဲ့ဒီမေတ္တာသုတ်တံရွတ်တဲ့သူ啊တဲ့အဲ့ဒီအကျင့်တွေကိုကျင့်ထားပဲတဲ့အဲ့ဒီအကျင့်တွေမကျင့်မဲနဲ့ရွတ်ရဲ့အဲ့ဒီမေတ္တာသုတ်တံအစိုးမထွက်ဘူးတဲ့အစိုးထွက်တယ်ဆိုဘယ်လိုထွက်တာလို့ဆိုတော့ဘလူးတွေတရေတွေကပြေးသွားကြတယ်တဲ့အဲ့လိုမျိုးလို့ရွတ်တဲ့သူကမကြင်မဲနဲ့ပြန်ရွတ်လို့ရှင်ကတော့မပြေးဘူးတဲ့ဟိုလူတွေကမကြောက်ဘူးပေါ့ဗျာဟောအဲ့လိုမျိုးအထိတလွဲကြီးကိုပြောကြတာဗျာနော်အဲ့လိုဆိုတော့ပါကြတယ်လို့ဒီလိုပြောရမှာပေါ့နော်ဒါကြောင့်အဲ့ဒီပါတဲ့ဟာကလေးကိုတကယ့်ကိုမှန်နိုင်တဲ့အဖြစ်အထိတဲ့သွားအောင်အဲကြောက်ကနေပြီးတော့ဒီဟောပြောချက်ကလေးခတ်တူတူပဲပေါ့ဗျာချီချီဝေးလည်းပဲစဉ်းစားထားရတာတော့မဟုတ်တာဆိုတဲ့ခါကြတော့ဒါပြောရမှာပေါ့ကိုတော့ကျွတ်တို့လည်းပြန်စစ်ကြည့်နေပါတယ်ပြန်စစ်ကြည့်ပြီတယ်ဆိုတာအချက်ပေါင်း35ချက်ရှိတယ်မေတ္တာအချက်15ချက်ပေါ့နော်တက်ကဆိုတာပထမမေတ္တာလို့ဆိုရင်တက်ကဖြစ်ကလားဘယ်အခုနေနေတာတက်ကဖြစ်ကလားဥစုရောဖြစ်ကလားဟောကိုယ့်ရဲ့အပြောတွေအပြုတွေကအဲ့ဒါလိုဖြောင်းဖြူရှိရလားသူ့ဥစုရောရှိရလားသူ့ဥစုဆိုတာစိတ်နေစိတ်ထားပါဖြောင်းတာပေါ့နော်သူ့ဝသောသတ္တဆိုပြီးတော့အဲ့သူအကြံကြံပေးလို့ရှိရယ်ကိုကနေပြီးတော့အလကဘာဝါလာပြောပြတယ်ပါနဲ့လို့ဆိုတာမျိုးလို့ ਨੇ ညင်းပြလိုက်သလားအဲဒုသောသတ္တမုဒုလို့ဆိုရယ်ဇကားကိုနူးနူးညံ့ညံ့ပြောရလားအနတ္တိမာနီတကယ်ကိုပဲမမထက်ပဲနဲ့သူရှိနေတဲ့အဖြစ်ထက်ပိုးပြီးတော့တောင်းမှကြွားပြီးကြလားမာနီထုတ်နေအောင်အနတ္တိမာနီလို့ခေါ်တာပေါ့နော်ဟောအနတ္တိမာနီမဖြစ်ဖက်နေရလားကိုပေါ့နော်အဲဒုသောသတ္တအဲတန်တုတကောစာပေါ့တကယ်ပဲရောင်းရယ်ရယ်ရှိရလားဝတ္တာလည်းရောင်းရယ်ရှိရလားစားတာလည်းရောင်းရယ်ရှိရလားနေတာထိုင်တာလည်းရောက်ရဲ့ရှိရလားဆိုတော့သူတို့ထိုက်တန်တာကလေးနဲ့ပဲစားဖို့နေလောက်တာဟုတ်ကလားကိုစစ်တယ်ငါဘာပို့တယ်လဲငါစားတာလည်းဘာပို့တယ်လဲဝတ်တာလည်းဘာပို့တယ်လဲနေတာထိုက်တာလည်းဘာပို့တယ်လဲဘာပို့တယ်လဲလို့ဆိုတာပိုးထားပဲလို့ဟာလဲဆိုကိုကြိုက်တာပေါ့ကိုကနေပြီးတော့အပလီကျက်သားရင်ကြိုက်တယ်ဆိုကျက်သားရင်လာခဲ့ဝတ်သားရင်ကြိုက်တယ်ဆိုဝတ်သားရင်လာခဲ့ဝတ်သားရင်မပိုင်းကိုငါထမင်းသိပ်မစားတတ်ဘူးကျက်သားရင်မပိုင်းကိုသိပ်ထမင်းမစားတတ်ဘူးတဲ့ဒ
ဒါတွေကဘာတွေတော့လို့ဆိုလို့ရှိရင်တန်တုပ်ထီမဖြစ်တာတန်တုပ်တကမဖြစ်တာလို့ဘယ်လိုပြောကြလဲတကယ်တော့လည်းပဲအိမ်ကတပိချက်တဲ့သူကနေပြီးတော့သူချက်တဲ့ဟာကိုစားရမှာပေါ့အဲသူချက်တဲ့ဟာကြီးဖြစ်တာမစားနိုင်ပါဘူးတခါဘာချက်ပေးဦးဘာသွားဝယ်ဦးအဲ့လိုပေါ့ဗျာဒါတန်တုပ်ထီမဖြစ်တာပေါ့နော်အဲကျွတ်တို့ကတော့အဲ့လိုတန်တုပ်ထီမဖြစ်တာမဖြစ်ဘူးလို့ပြောကြပါဆိုနော်တန်တုပ်ထီလည်းဖြစ်ပါကိုစားရလည်းပဲဘယ်လောက်ပါခရဲမဖြစ်ပါဘူးလို့ပေါ့နော်အဲ့လိုတန်တုပ်တကောစားသူ့ဘရောစားအဲပေါင်းရတင်းရမဲ့သူကလေးတွေပေါင်းလာတင်းလာရင်လည်းပဲပေါင်းလိုက်တင်းလိုက်ရုံပဲဘာဖြစ်လဲပေါ့အဲအဲ့လိုမျိုးလို့ကိုကပေါင်းလို့တင်းလို့လည်းလွယ်တဲ့သူဖြစ်ရမယ်သူပသောသတ္တထင်တယ်ဩအဘဂိသောသအဘဂိသဆိုအကုန်လုံးကိုဘယ်လို့လုံနေရတဲ့အတွက်မအားဘူးဘယ်လို့လုံနေရတဲ့အတွက်မအားဘူးမင်းဟာလာပြောမနေနဲ့ငါမလုံနိုင်ဘူးအဲဒါလိုမျိုးလည်းပဲကျွတ်တော့မရှိဘူးအဘဂိသတကယ်ကိုလုံတဲ့အဲလုပ်ငန်းဟာဖြတ်လို့လည်းရတယ်ဆက်လုပ်လို့လည်းရတယ်အဲဒါလိုဖြစ်ရမှာပေါ့နော်ဘယ်ကိုလုံငါအရေးကြီးနေရာဖြစ်တဲ့အတွက်တော်မင်းဟာမလုံနိုင်ဘူးမလုံနိုင်ဘူးနေတော့ဒါလိုလည်းမရှိရဘူးပေါ့အဘကိစ္စဆိုတာဟာတကယ်ကိုကိစ္စများနေတဲ့သူအဲ့ဒီကိစ္စကြီးကသူ့ကိုလွှမ်းမိုးထားတဲ့သူမဟုတ်ရဘူးလို့ဒါလိုဆိုတာပေါ့နော်အဘကိစ္စသတန်လဟုကဟုတ်ဒီဆိုတော့သူအသက်မွေးလာမှလည်းပဲတခါတည်းကိုဖြူတီချွေးပေါက်ကြာပြီးတော့ကိုအခက်အခဲဖြစ်နေအောင်သူကဖြစ်ဒါအသက်မွေးနေရတယ်ပေါ့တကယ်တော့အဲ့ဒီလိုအသက်မွေးရမှာမဟုတ်ဘူးကိုရတာဟာတသိမ့်လဲရခြင်းရတထောင်လဲရခြင်းရမယ်တထောင်လဲရခြင်းရမယ်တရားလဲရခြင်းရပါပဲဗျဘလောက်ရရသူရတဲ့လောက်နဲ့ပဲကိုကနေပြီးတော့အဘကိစ္စတန်လောကဟုတ်ဒီလားဟောတန်ဟောတန်လောကဟုတ်ဒီပြောပါတယ်အဲအဲ့လိုဆိုတော့ကြားရတယ်ကြုတ်တခါလူတယောက်ကနေပြောတာ तू ကမတရားဘက်မှာဘယ်လိုပေါ့နော်ပါတီရဲ့အဲအရာရှိဝင်တယောက်ဖြစ်နေပေါ့သူကမန္တလေးမှာသူ့စိတ်မန်းမှာစိတ်မန်းမှာသူ့ရဲ့ဆွေမျိုးတွေရှိလို့ပေါ့မတရားနေပြီးရုပ်ပိတ်ရဆိုလို့ရှိရင်မန္တလေးကိုလာလာလဲတယ်တဲ့လာလဲတဲ့ခါကျတော့ကားကိုဝရဏမှာဆင်းပေါ့အမန်လေးတောင်ချီမှာဆင်းဆင်းပြီးတော့အဲ့နာဆိုင်ကတည်းကငှားအဲ့ဆိုင်ကတည်းကငှားပြီးတော့စိတ်မနဲ့ကိုသွားမှာဒါနဲ့စိတ်မနဲ့သွားမှာဆိုတဲ့ခါကျဆိုင်ကကိုသူငှားလိုက်တဲ့ခါကျဘယ်သွားမှာတော့အာစိတ်မနဲ့သွားမှာအဲမင်းကဘယ်လောက်ပေးဘယ်လောက်လိုချင်တယ်လဲဘယ်လောက်ပေးရမလဲဆိုတော့ဘယ်လောက်ပေးပါအာမင်းအဲ့လောက်တောင်းပါနဲ့ဟာမင်းကများလုံးပါတယ်ဗောလေအဲများလုံးပါတယ်လေပြောလို့မဖြစ်ဘူးဗျာကျွန်တော်ကအလုပ်လုပ်တာညနေမယ်အလုပ်လုပ်နေတာလို့ပြောတယ်တဲ့အဲ့နေ့တော့မင်းကဘာလုပ်နေလို့ဆိုနေ့မှဆိုကျွန်တော်ကအိတ်နေရတာဗျာဗောဟုတ်သူတညာလုံးကမအိတ်ရဘူးလေတဲ့ဘဲသွားအိတ်နေတော့ဟာဆိုရင်တော့အဲအဲ့လိုပဲရေဦးစင်မော်တို့ဇရဘော်တို့အိတ်တာပဲတဲ့လားသူအဲ့လိုပြောတာသူကဘာလုပ်တာလဲလို့ဆိုတဲ့ခါကျတော့သူအသက်မွေးတာဟာမင်းကစိုက်ကားပေါ်အိတ်ညကြတော့တည်းသွားမယ်လို့ရှိရင်ဘဲအိတ်ကိုစိုက်ကားပေါ်မှာပဲအိတ်တာတဲ့သူကဟုတ်တာပဲဘဲစိုက်ကားပေါ်မှာအိတ်တာဆိုတော့မအိတ်ရဘူးလို့ပြောမှာပေါ့လို့ဆိုပြီးကလာသူနောက်နေအတိုင်းပေးလိုက်ပြီးစကားပြောသွားလိုက်တာပဲပြောပြန်ကနေပြီးတော့စိတ်မှန်းသွားရတယ်လို့ဆိုတဲ့ခါကျခီးရှည်ကြီးပေါ့ဗျာตั้วจ่าได้ขาจ่าတော့เออตัวละเวเอตุบระผิดตาบ่เปียเอ๊ะไอ้ลูกสิเม้นเลยเวมันดลีได้แหละณีเสียแล้วไม่ရှိဘူးเบไซกะญะสวยไซก้าบ่มาณีณีมาสวยเนาะเสียแท้โตเอจ้องแน่โตตะคะไอ้เสียญาณนี่ရှိတယ်เอตายากုံนี่บาลีตั้วเอ๊ทะเบซ้ายเห็นทะเบซ้ายมาซ้าตัวไอ้ลูกမျိုးลูกซ้าอ่ะสรว่าอ่าเม้นบัวจัดเด้ล่ะอีล่ะกว่าบ่ไอ้หลอกจัดเด้ดายีโกเอตึกจีเม้นเลยใส่เป็ดเสียยีเวบ่တကယ်လို့ပြမင်းစိတ်ကူးရှိလို့ရှိရင်ငါဒီလေလားလေကျလားလေနိုင်နေဗျာလို့သူမတရားကိုဖိတ်ခဲ့အဲတနေ့ကျကျွန်တော်လာခဲ့ပါမယ်ဗျာလို့ဆိုပြီးတော့သူလာခဲ့တာလေဗျာလာခဲ့တဲ့အခါကျတော့အဲသူနဲ့လေကားဆယ်ရက်တော့နေနေပြီးတော့တောင်ပနာမိုးတောင်ချုံအိုင်ကြီးကတချို့နေရာတွေကတော့ရေတွေစိုးနေတယ်တချို့နေရာတွေကတော့ရေတော့မရှိတော့ဘူးမရှိတော့ပြီမလို့လဲစိုးနေသေးလို့ရှိတယ်အဲ့ဒီနေရာကြီးကိုထုတ်ပြီးတကလားအိမ်လေးတစ်ဆောင်တဲလေးတစ်ဆောင်ထောက်လိုက်လို့ရှိရင်ရမလားဗျာရပါလေဗျမင်းဒီကဘာမှမဖြစ်ပါဘူး။ဒါနဲ့ तू ကလည်းကျွန်တော်နည်းနည်းကူအောင်ရလို့ပြောတယ်။အဲတဲလေးဆောက်ဖို့ရအတွက် तू ကလည်းကူပေးလိုက်တာပဲအဲ့ဒီအိတ်ရှင်ကလည်းပဲ။ကူပေးလိုက်တဲ့ခါကျအဲ့တဲလေးဆောက်ပြီးတယ်ဆိုရင်ပဲ तू ကခါရစပိန်ပြင်ဆိုင်ကလေးဖွင့်လာတယ်ဗျအဲ့ထဲမှာ။လမ်းကလည်းစပိန်ပြင်သွားနေကြလမ်းလည်းမဟုတ်တာဆိုတော့တနေ့မှမှပြား90ရတဲ့ခါရတယ်တဲ့။တစ်ခါတစ်ခါတစ်ချက်လောက်ရတဲ့ခါရတယ်။ဘလောက်ရရပြား90ရလို့ရှိရင်တမတ်ဖိုးပဲစားတော့မယ်လေဗျ तू ကအဲတော့ဘုရားတုံးလို့တော့တပည့်ရပါမလားဟာဆိုတာအကျော်လေးပါလေးမဟုတ်ဘောင်းလေးစားလိုက်ပေါ့လို့သူအဲ့လိုစားတာလေဗျာသူရှိတာရဲ့သူရတာရဲ့တဝက်ပဲသူစားတယ်လို့ပြောတယ်ကဲဟုတ်တုတ်တုတ်ပဲဟာလို့ရတာရဲ့တဝက်စားတဲ့ခါကျနည်းနည်းရတော့ကတဝက်စားတာကတော့ဘဝတဝပေါ့လေနည်းနည်းဒီတဲ့တိုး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 ရလာပြီလို့ဆိုတော့သူ့လက်ရလေးကလည်းကောင်းတဲ့ခါကျတော့လမ်းမဟုတ်ပြီမဲ့သူ့ဒီဟိုးပဲအတိဖြစ်ပြီးတကလားလာပြီးတော့စပိတ်နေပါလေခိုက်ကားတွေပါလေပြင်ရတာပေါ့နော်ပြင်တဲ့ခါကျတော့သူကပိုက်ဆံဝင်ပြီတော်တော်ကောင်းလာပြီတော်တော်ကောက်လာတဲ့ခါကျလဲတဝက်ပဲစားတာပဲလေသူတဝက်ထက်ဘူးစားဘူးတဲ့
当楼高楼低，皮包交的比较大吧？都在买那片，最近没内包。那边那边等你啥东啥老铺了，啥没有了呢？最近没内铺呀？哎，路最近没内的，看见了都不老皮了，都到家了嘞，看见了。为啥你把的收回来的呀？为啥你把的收回来嘞？看见了，闹家嘞，看见。为嘛的要过都有了那边？哎，你没得呀？没有都没得要过，没有都没得要有。你看，要不全都哎，能洗了好看呢？没有都没得要过，要有了说，不老老有的，全都不算洗了嘞。哎，不算洗了嘞，看见。哎，没有都没得要有了，看妈妈。等你到朋友里头把要来嘞，都成了。哎，朋友里头把要来了，变多，朋友里也变多了。再看那一百老些嘞，看见，哎，朋友里也变要来嘞嘞。哎，朋友里要来嘞，看见，没嘛的要来扒拉嘞嘞。哎呦，哎，朋友个嘞也没嘞，哎，没嘛，哎，没嘛，哎，朋友个嘞也没，哎，朋友个嘞，哎，可能才刚变的嘞，说的都也大，好多老些那都还没要加保呢，都里面也不，哦，里面也比较多。看你那个，但你没嘛来啦，那都靠来啦来看见了，边考一点没有，没有边考一出来看见了，都没嘛不要了啦不喏，不然嘛新的没嘛，给俺了没嘛考你一下不，哎不要弄那个，哎好点不，现在也没嘛呗，打到没弄红了，哎没得打到五千片那边呗，哎就说嘞，关键关键就嘛那边关不住了不，哎哎你没嘛了，现在快别来不搞嘛嘛啦，就传没有了，不要别太来点那边。都要加哦，哎，除了那东西，哎，都没有了，路还得给加哦。但爸爸爸爸给你呢，这没呀没了，都除了那方面喏。为啥你名字呀嘛？管你比较表妹，比较看老干娘来爸爸你来了，没好看不？奶奶呀嘞，奶奶都比较喂你来不一样那边，那边要来名名都不除了那了。但哥哥哥啊，这没啥干了，爸爸你呀没了，都除了那方面，我除了那方面喏。这个咯，哎，买菜啊，你表你来呀，碰见利息落你来了，就麻烦点咯。这个家咯，他俩这个给我落点钱来的一边咯，哎，落点钱来的，比如当楼高楼低说，当地里有啥事了，地里来压了，地里压来，说花几钱呐，花加钱呐，还花多钱呐，说他没有的，老不明白呢。我明的哈，进来不？我家的哈，拿桶来不？这个地里有太阳没？哦，明来东啊，某家去的哈了呗。啊，这某家没好多房屋不？哎，如果家里头啊，某家都七十家都他这个某家七十家没房屋了，人家又上来了些，都啊，你看楼梯嘛，多干嘛的房屋呀？哎，你可能在家里某家里睡下的呀？哦，他和他人家的要啥了就？他里的喏，就都上几家没下里的，人家的过来不喏？你不搞啥事了，就都要严严结结，你他没有你也没包，你也太难过。严严结结嘛，我那东东走走，你来睡俺了嘞呗？哎，你都啊，没大便，你露露露表家子不喏？都，还有个你比如说出来露来了，不露都露多少了，不要嘛？哎，你不搞啥子？这个个喂，都也都露露皮起来，他非俺都露你露皮嘛？都俺还能俺你啊？喂，说比如讲啦，哎，露没有露说你不搞啥？没打花来打不呢？你不搞啥？比如把嘞，俺不搞包说，俺不搞包说咯，露里那是看表来看嘛？瞅瞅哦，你的表不表呢？说露啥咯？啊，他非好露吧？都嘛露吧？啥细节？哎，露没有露，他的表你不好铺不？อ่ะบักกับอ่ะบักกับอ่ะบักกับพ่อบักกับอ่ะบักกับพ่อพี่ผู้บ่เนาะไอ้ลูกมีลูกจุลงนอกูเลยตัวนานุกี่ตัวสัวลูกอ่ะมีโอเนี่ยมีโอมาเดือดลูกกูอยากดูยาตาเนี่ยกูอยากดูยาตาเมาเดือดลูกเชื่อเลยลูกเชื่อกูมีโอบักกับป้าโอ้กูอยากดียาดูยาตาบักกับป้าไอ้กูไม่ดีเลยลูกเนี่ยกูดีเลยลูกเชื่อกูดีเลยลูกบักกับป้าไอ้ถ้ากูเลยตัวนานุกี่ตัวไอ้ลูกมีลูกไม่รู้ว่าบูเด้ตัวสัวลูกมีโอมีโอบักกับมาป้าบูลูกตัวสัวลูกรับบ่เป
ตัวเลยตัวนั้นหนูไปเนาะน่าจะเข้าได้ไหมตัวเลยเกี่ยวกับยีน่าเวนิวไปหรือเปล่าวะเที่ยวสัตว์เนเน่เลยตัวยอดเสียเปล่าหลงเสียแก่เสียนี่ถ้ากามยาไปชีเดเลยเกลี่ยตามันที่ถ้ากามยาไปหาบาเบลอะไปหาบาเบลอะไรตามันที่ถ้ากามยาเกลี่ยตัวยอดเปล่าหลงน้ำมิวพี่เห็นหรือเปล่าเอ้ามิวอันนี้เราชาวเหนือเราลุ่มยาวลุ่มเอ๋อเลยแต่เช็คสังเกตเปล่าเลยทำยาเนาะที่สังเกตกูจุดกูสิจีเอ๋ ฮ่าดูที่สังเกตมาที่ว่าเขาเลยที่สังเกตเนี่ยดูลุ่มยาวหนีไปเลยล่ะสุดแล้วเสียเลยลูกสาวจะเจ้าหมดเนาะแล้วเขามีอะไรเลยเว้ยสิ่งไหนจ้าสิเช่นเนี่ยแล้วลูกสิ่งไหนจ้ามากูเลยเว้ยฮ่าทายรองอ่ะช่วยไปดูแบบใช่ไหมเฮ้ยทายยาเราเสียอ่ะที่ได้ในท่าทางหรือว่าพี่ผู้ที่ไม่ได้พี่ได้ยาเราเสียพี่บีอาไม่ให้ลูกสาวมีลูกพี่เอาไอ้ลูกมีลูกสิ่งไหนบุญยันด้วยสิเอ้ยทายเนี่ยเช็คสังเกตกูเช็คสังเกตมาซาลุนจะลงสิ
ထထစီဘူးဆိုဒါဘာပြောတာပါလိမ့်တရားလေးကဘာပြောတာပါလိမ့်လို့ဆိုတာထထစီဘူးอ่ะမှာပေါ့เนาะအဲ့ဒါလို့စီဘူးလိုက်လို့ရှင်ကတော့ဒီ15ချက်ကလည်းအကုန်သိအကုန်သိုံနဲ့မကဘဲနဲ့သိတာတွေမကဘဲနဲ့တကယ်ကိုအဲ့ဒါတွေကလည်းအကုန်လုံးဟောအဲ့လိုဖြစ်လာမှာပေါ့เนาะကိုသိနေတဲ့ဟာတွေကိုစီကနေကြိုးပဲ့ပြီးတော့ခါပါထွက်သွားတာမျိုးမဖြစ်တာဆိုတော့လုံးနေပါဘောမေတ္တာလုံးနေတာလို့ပြောရမှာပေါ့เนาะ